အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ကျွန်တော်ရဲ့ဝီလီသတ်တစ်အက်စပလိုရာချန်နယ်လေးကနေဝက်မြေဥဝက်မြေစာဥစသဖြင့်ခေါ်ဆိုကြတဲ့ဝါတာချက်စနတ်ကိုစားသုံးခြင်းကြောင့်ရရှိလာမယ်ကျွန်တော်တို့လူသားတွေရဲ့ကျန်းမာရေးအထောက်အကူပြုတဲ့အကျိုးကျေးဇူးငါးချက်အကြောင်းကိုတင်ပြပေးသွားမှာဖြစ်ပါတယ်ပထမဆုံးအချက်အနေနဲ့တင်ပြပေးချင်တာကတော့ဝက်မြေဥမှာဆိုရင် ဖိုင်ဗာလို့ခေါ်တဲ့အမြင်ဓာတ်ပိုတက်ဆီယမ်မန်ဂနီးစ်ကော်ပါဖိုက်တာမင်ဘီ6ရိုဘိုဖလာဗင်စတဲ့ဓာတ်တွေကျွဲဝစွာပါဝင်တာကြောင့်နေ့စဉ်လိုအပ်တဲ့အာဟာရဓာတ်မှုအတွက်ပြည့်ဝစွာထောက်ပံ့ပေးနိုင်ပါတယ်ဒုတိယအချက်အနေနဲ့ဝက်မြေဥမှာဆိုရင် Antioxidant လို့ခေါ်တဲ့ဓာတ်တိုးဆန့်ကျင်ကုန်ဓာတ်တွေမြင့်မားစွာပါဝင်တာကြောင့်ကိုယ်ခံဆွမ်းအားကိုမြင့်တင်ပေးပြီးနာရာရှည်ယောဂါတွေမဖြစ်အောင်လို့လည်းကာကွယ်ပေးနိုင်ပါတယ် တတိယမြောက်အချက်ကတော့ဝက်မြေဥကိုစားသုံးမယ်ဆိုရင်သွေးဖီအားကိုလျော့ကျစေပြီးလေသင့်နှုန်းဖြတ်ခြင်းနဲ့ကမ္ဘာလုံးဆိုင်ရာယောဂါတစ်ခုဖြစ်တဲ့နှလုံးယောဂါဖြစ်ပွားခြင်းစတာတွေကိုကာကွယ်ပေးနိုင်ပါတယ်စရုပ်ထမြောက်အချက်အနေနဲ့ဝက်မြေဥရဲ့ 84%ရာခိုင်နှုန်းဟာရေထဲနဲ့ဖွဲ့စည်းထားတာဖြစ်ပြီးကယ်လိုရီပါဝင်မှုတော့အရန်နည်းပါတာကြောင့်ဒါရိုက်ပလန်အနေနဲ့ထည့်သွင်းစားသုံးနိုင်ပြီးကိုယ်လေးချင်ယောကျဖို့အတွက် ကောင်းမွန်စွာထောက်ပံ့ပေးနိုင်ပါတယ်။နောက်ဆုံးအနေနဲ့တင်ပြပေးချင်တာကတော့ဝက်မြေဥမှာဖရူလစ်အက်ဆစ်မြင့်မားစွာပါဝင်တာကြောင့်ရေပြားကင်ဆာ၊သိုင်းရိုက်ကင်ဆာ၊အဆုတ်ကင်ဆာ၊အယိုးကင်ဆာစတဲ့ကင်ဆာရောဂါအမျိုးမျိုးကိုလည်းမဖြစ်ပွားအောင်ကာကွယ်ပေးနိုင်ပါတယ်။ကဲဒါဆိုရင်ဒီဗီဒီယိုလေးကိုကြည့်ရှုအားပေးကြသူတွေအနေနဲ့ကျွန်တော်တင်ပြခဲ့တဲ့အာဟာရဓာတ်ပုံမြင့်မား
ဒီဗီဒီယိုလေးကိုလိုက်လုပ်ပြီးကွန်မန့်လေးတွေမျှဝေပေးကြပါဦးလေအတိပေးလိုက်ရပါတယ်ဗျာကျေးဇူးအားပေးကြသူအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရခင်ဗျာမင်္ဂလာရှိသောတနေ့တာလေးရရှိပိုင်ဆိုင်နိုင်ကြပါစေ